1903 ခုနှစ်တုန်းကအဖွဲနှစ်ဖွဲ့ဟာကမ္ဘာပထမဆုံးလေယာဉ်မြန်ကိုတိစောက်ဖို့ကြိုးစားခဲ့ကြပါတယ်။ပထမအဖွဲ့မှာအစိုးရရဲ့ထောက်ပံ့ငွေအပြည့်အဝရှိတယ်။ထိပ်တန်းအင်ဂျင်နီယာတွေပါဝင်သလိုသတင်းမီဒီယာတွေရဲ့အာရုံစိုက်မှုကိုလည်းရရှိထားပါတယ်။အရင်းမြစ်တွေကလည်းအကန့်အသတ်မရှိသုံးစွဲနိုင်တဲ့အခြေအနေမှာရှိနေခဲ့တာပါ။ဒါပေမဲ့ဒုတိယအဖွဲ့မှာတော့ဒီလိုအားသာချက်တွေတခုမှမရှိခဲ့ပါဘူး။ညီကိုနှစ်ယောက်ထဲနဲ့စပိန်ပြင်ဆိုင်လေးတစ်ဆိုင်ပဲရှိခဲ့တာပါ။ပြီးတော့ပြန်တန်းနိုင်နေဆိုတဲ့ခိုင်မာတဲ့ယုံကြည်ချက်လေးတစ်ခုကိုပဲလက်ကင်ထားခဲ့ကြပါတယ်။1903ခုနှစ်ဒီဇင်ဘာလ18ရက်နေ့မှာတော့ရမုံငွေအများကြီးရထားတဲ့ပညာရှင်အဖွဲ့မဟုတ်ပဲလူမသိသူမသိရိုက်ညီကိုနှစ်ယောက်ကပဲပထမဆုံးပြန်တန်းနိုင်ခဲ့ပါတယ်။အားသာချက်တွေအများကြီးရှိနေတဲ့သူတွေကြားထဲမှာသူတို့ကဘာကြောင့်အောင်မြင်သွားခဲ့တာလဲ။ဘာကြောင့်အချို့သူတွေကလူတွေရဲ့ယုံကြည်မှုကိုရရှိပြီးအချို့ကတော့အာယုံစိုက်ခံရဖို့တောင်ရုန်းကန်နေရတာလဲ။ဘာကြောင့်အချို့ကုမ္ပဏီတွေကြတော့ပစ္စည်းရောင်းရရုံနဲ့မဟုတ်ပဲလူတွေအများကြီးကဆွဆွမြဲမြဲအားပေးရတဲ့အထိအောင်မြင်နေကြတာလဲ။ဘာကြောင့်တချို့ခေါင်းဆောင်တွေကြတော့လူတွေရဲ့ဘဝကိုပါပြောင်းလဲပေးနိုင်ပြီးတချို့ကြတော့လေအလုပ်တွေကိုစီမံခန့်ခွဲရုံလောက်ပဲလုပ်နိုင်ကြတာလဲ။ဆိုင်မွန်စနစ်ကတော့ဒီကွာခြားချက်အားလုံးဟာအရန်ကိုရိုးရှင်းတဲ့အချက်လေးတစ်ချက်ပေါ်မှာပဲမူတည်နေတယ်လို့ပြောထားပါတယ်။လူတွေကကိုဘာရောင်းနေလဲဆိုတာကိုကြည့်ပြီးဝယ်ကြတာမဟုတ်ပါဘူး။ကိုဘာကြောင့်ရောင်းနေရလဲဆိုတဲ့စေတနာနဲ့ခံယူချက်ကိုကြည့်ပြီးတော့မှဝယ်ကြတာပါ။တကယ်တော့ကျွန်တော်တို့ရဲ့အောင်မြင်မှုတွေဩဇာလွှမ်းမိုးမှုတွေနဲ့အခြားသူတွေရဲ့ယုံကြည်မှုကိုရရှိဖို့ဆိုတာဒီဘာကြောင့်လဲဝိုင်းဆိုတဲ့အချက်လေးကပဲအဓိကကျူးကင်ထားတာပါ။အဲ့ဒီအချက်ကဘလောက်တောင်ရေးပါတယ်လဲဆိုတာကိုဆက်ပြီးကြည့်လိုက်ကြရအောင်။ ဆိုင်မွန်စနက်ရဲ့ Stepward Wine ဟာပြီးခဲ့တဲ့ဆယ်စုနှစ်နှစ်ခုအတွင်းဩဇာရှိဆုံးခေါင်းဆောင်မှုဆိုင်ရာစာအုပ်တွေကတအုပ်ဖြစ်လာခဲ့ပါတယ်။လူသန်းပေါင်းများစွာကြည့်ရှုခဲ့ကြတဲ့သူ့ရဲ့နာမည်ကျော် TikTok ကနေတဆင့်ဒီစာအုပ်ဟာစတင်မြစ်ဖျားခံလာခဲ့တာပါ။ဒီစာအုပ်ထဲမှာ Apple လိုကုမ္ပဏီမျိုးဒါမှမဟုတ် Martin Luther King Jr. ရဲ့လှုပ်ရှားမှုတွေဟာဘာကြောင့်လူတွေရဲ့အာရုံစိုက်မှုကိုရရုံနဲ့မကပဲခိုင်မာတဲ့သစ္စာရှိမှုမျိုးကိုပါရရှိခဲ့ကြတာလဲဆိုတာကိုရှင်းပြထားပါတယ်။တကယ်တော့ဒါဟာစီးပွားရေးစာအုပ်တအုပ်ဆိုတာထက်စိတ်ပညာစာအုပ်တအုပ်လို့ဆိုရမှာပါ။ဘာကြောင့်လဲဆိုတော့သူ့ရဲ့အနှစ်သာရကလူသားတွေဟာဘာကြောင့်တစ်ခုခုကိုယုံကြည်ဖို့ရွေးချယ်ကြသလဲဆိုတဲ့အချက်ကိုပဲအဓိကဖော်ပြထားလို့ဖြစ်ပါတယ်။သတင်းချက်လက်တွေနဲ့ပြည့်နှက်နေတဲ့ဒီနေ့ခေတ်လောကကြီးမှာယုံကြည်မှုဆိုတာဟာရှာဖွေရအခက်အခဲဆုံးနဲ့တန်ဖိုးရှိဆုံးအရာတစ်ခုဖြစ်လာပါတယ်။အခန်း1 The Golden Circle ရွှေရောင်ဆက်ဝိုင်းဆိုင်မွန်စီနက်ကဒီစာအုပ်ကိုရွှေရောင်ဆက်ဝိုင်း The Golden Circle လို့ခေါ်တဲ့ပုံစံလေးတစ်ခုနဲ့စတင်မိတ်ဆက်ပေးထားပါတယ်။အဲ့ဒီမှာဆက်ဝိုင်းအလွှာ3ခုရှိပါတယ်။အပြင်ဆုံးအလွှာကတော့ဘာတွေလုပ်တယ်လဲ What ဆိုတဲ့အပိုင်းပါ။ကျွန်တော်တို့ဘာအလုပ်တွေလုပ်နေလဲဘာပစ္စည်းတွေထုတ်လုပ်နေလဲဘာဝန်ဆောင်မှုတွေပေးနေလဲဆိုတာမျိုးပေါ့ဒုတိယလွှာကတော့ဘလို့လုပ်တယ်လဲဟောင်းဖြစ်ပြီးကျွန်တော်တို့ရဲ့လှုပ်ဆောင်မှုအဆင့်ဆင့်ချင်းကပ်ပုံတွေနဲ့တခြားသူတွေထက်ဘာတွေထူးခြားနေတယ်လဲဆိုတာကိုဆိုလိုတာပါအလဲဘိုမှာရှိတဲ့အသေးဆုံးနဲ့အရေးကြီးဆုံးဆက်ဝိုင်းလေးကတော့ဘာကြောင့်လဲဝိုင်းဆိုတဲ့အပိုင်းပဲဖြစ်ပါတယ်ဒါဟာကျွန်တော်တို့လှုပ်ဆောင်နေတဲ့အရာတိုင်းရဲ့အခြေခံအကျဆုံးရည်ရွယ်ချက်နဲ့ယုံကြည်ချက်ပဲဖြစ်ပါတယ်လူတော်တော်များများကတော့အဲ့ဒီဆက်ဝိုင်းရဲ့အပြင်ဘက်ကနေအတွင်းဘက်ကိုဥတီပြီးစဉ်းစားတတ်ကြပါတယ်။ကိုဘာတွေလုပ်နေတယ်လဲဆိုတာကိုရှင်းရှင်းလင်းလင်းသိကြသလိုတချို့ဆိုရင်ဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းတွေကိုပါကျွမ်းကျင်ကြပါတယ်။ဒါပေမဲ့ဘာကြောင့်လဲဆိုတဲ့မေးခွန်းကိုတော့ကိုပြန်မေးကြည့်သူအလွန်နှဲပါပါတယ်။ဘာကြောင့်လဲဆိုတာဟာလစာရဖို့ဒါမှမဟုတ်မိသားစုကိုထောက်ပံ့ဖို့ဆိုတဲ့အချက်တွေကိုပြောတာမဟုတ်ပါဘူး။အဲ့ဒါတွေကအလုပ်လုပ်လို့ရလာတဲ့ရလဒ်တွေသာဖြစ်ပါတယ်။တကယ်ဘာကြောင့်လဲဆိုတာကတော့ကျွန်တော်တို့ရဲ့ခိုင်မာတဲ့ယုံကြည်ချက်belief ကိုဆိုလိုတာပါဘယ်သူမှကြည့်မနေဘူးဘာအောင်မြင်မှုမှလည်းအာမခံချက်မရှိဘူးဆိုရင်တော့ကိုယ့်အိယာတွေကထစေပြီးအလုပ်လုပ်ချင်စိတ်ပေါက်လာစေတဲ့အရာမျိုးပေါ့ဒီချက်ဟာကျွန်တော်တို့တူးချင်းစီရဲ့ဘဝထဲမှာလည်းအမြဲရှိနေတတ်ပါတယ်လူတိုင်းဒီပါကတော့ကိုဘာအလုပ်လုပ်နေတယ်လဲဆိုတာကိုပြောပြနိုင်ကြသလိုတချို့ကလည်းအဲ့ဒီအလုပ်မှာဘယ်လိုကျွမ်းကျင်အောင်လုပ်ရမလဲဆိုတာကိုသိကြပါတယ်ဒါပေမဲ့ဘာကြောင့်လဲဆိုတဲ့မေးခွန်းကိုတော့ကိုရေးရဆိုရင် CV တွေကစာသားတွေနဲ့မတူပဲကိုယ့်ရဲ့တကယ်ခံယူချက်နဲ့တွဲပြီးဖြေနိုင်တဲ့သူကတော့အတော်လေးကိုရှားပါတယ်။ထူးခြားတဲ့ခေါင်းဆောင်တွေနဲ့အဖွဲ့အစည်းတွေကတော့ဒီအစဉ်လိုက်ကိုလုံးဝပြောင်းပြန်လှန်ပစ်လိုက်ကြပါတယ်။သူတို့ကငါတို့ဘာတွေလုပ်မလဲဆိုတာကနေမစပဲငါတို့ဘာကြောင့်ဒါကိုလုပ်နေတာလဲဆိုတဲ့ခံယူချက်ကနေအရင်စတင်ကြတာပါ။အဲ့ဒီနောက်မှာဘလို့လုပ်မလဲနဲ့ဘာတွေလုပ်မလဲဆိုတဲ့အဆင့်တွေကိုတဆင့်ချင်းသွားကြတာဖြစ်ပါတယ်။
ကျွန်တော်တို့ရဲ့ဘဝကိုပြန်ကြည့်မယ်ဆိုရင်လေတချို့သော content creator တွေကဘာကြောင့်ကျွန်တော်တို့ရဲ့စိတ်ထဲမှာချက်ချင်းထင်ကြံနေရတာလဲတချို့သောသတင်းစကားတွေကဘာကြောင့်ပိုပြီးစစ်မှန်တယ်လို့ခံစားရတာလဲတချို့သူတွေကိုဘာကြောင့်အလွယ်တကူယုံကြည်မိတာလဲအဲ့ဒါဟာသူတို့ရဲ့အရေးချင်းကြောင့်လည်းမဟုတ်ပဲသူတို့ရဲ့ရည်ရွယ်ချက်ခိုင်မာရှင်းလင်းမှုကြောင့်ပဲဖြစ်ပါတယ်လူတွေကကျွန်တော်တို့ဘာလို့တလဲဆိုတာထက်ဘာကြောင့်လုပ်တယ်လဲဆိုတဲ့အကြောင်းရင်းကိုပဲပိုပြီးတန်ဖိုးထားကြတာပါကျွန်တော်တို့ရဲ့ဘဝမှာလည်းအလောက်ကင်တွေထက်ပုံမနဲ့ဆိုင်တဲ့အကြောင်းရင်းတွေကိုရှင်းလင်းစွာသိရှိထားဖို့လိုအပ်ပါတယ်ရှင်းလင်းတဲ့ရည်ရွယ်ချက်ကတော့လူတွေကိုဆွဲဆောင်နိုင်ပြီးဝေဝါးမှုကတော့လူတွေကိုဝေးကွာသွားစေလိုပဲဖြစ်ပါတယ်အနှစ်ချုပ်အချက်လေးကတော့ဘာတွေလုပ်တယ်လဲဆိုတာကလူတွေနဲ့စတင်ဆုံတွေ့ခွင့်ရစေပေမဲ့ဘာကြောင့်လဲဆိုတာကသာလူတွေကိုအနားမှာဆက်ရှိနေစေတာပါအခန်းနဲ့ The Biology of Trust ယုံကြည်မှုရဲ့ဇီဝဗေဒဆိုင်မွန်စီနက်ဟာသူဖော်ပြခဲ့တဲ့ရွှေရောင်စက်ဝိုင်းကိုကျွန်တော်တို့ရဲ့အုံနောက်တိဆောက်ပုံနဲ့တိုက်ရိုက်ချိတ်ဆက်ပြထားပါတယ်စက်ဝိုင်းရဲ့အပြင်ဘက်ဆုံးအလွှာဖြစ်တဲ့ဘာတွေလုပ်တယ်လဲ what ဆိုတာကကျွန်တော်တို့အုံနောက်ရဲ့အပြင်ဘက်ပိုင်း neocortex နဲ့သက်ဆိုင်ပါတယ်ဒါဟာစင်ဂျင်ုံတရားရှိတဲ့အပိုင်းဖြစ်ပြီးဘာသာစကားခွဲခြမ်းစိတ်ဖြာမှုနဲ့ယုတ်တိဗေဒ logic တွေကိုကင်တွယ်တာပါတစ်ဖက်မှာတော့စက်ဝိုင်းရဲ့အတွင်းပိုင်းအလွှာတွေဖြစ်တဲ့ဘလို့ဟောင်းနဲ့ဘာကြောင့်လဲ why ဆိုတာတွေကတော့ကျွန်တော်တို့ရဲ့အုံနောက်အတွင်းပိုင်း limbic system နဲ့သက်ဆိုင်ပါတယ်ဒါဟာပိုပြီးနှက်ဆိုင်တဲ့အစိတ်ပိုင်းဖြစ်ပြီးစိတ်ခံစားမှုအလိုလိုသိမြင်မှု intuition နဲ့ယုံကြည်မှုတွေကိုထိန်းချုပ်ပါတယ်ဒီနေရာမှာအရေးကြီးဆုံးအချက်ကတော့ဒီအတွင်းပိုင်းအုံနောက်ဟာဘာသာစကားကိုနားမလည်ပါဘူးသူကစကားလုံးတွေကိုအလုံးမလုံးပဲခံစားချက်ကိုပဲအလုံးလုံးတာပါဒါကြောင့်လဲအချို့သောတင်ပြချက်တွေဟာကြိုးချောင်းဆင်ခြင်မှုအရာဘလောက်ပဲပြည့်စုံနေပါစေစိတ်ထဲမှာတစ်ခုခုလွဲနေသလိုခံစားနေရတတ်တာပါဆင်ခြင်ုံတရားရှိတဲ့အုံနောက်ကအချက်လက်တွေကိုလက်ခံရရှိပေမဲ့တကယ်ဆုံးဖြတ်ချက်ချပေးမဲ့အတွင်းပိုင်းအုံနောက်ကတော့ဘာမှတုံ့ပြန်မှုမရှိတာကြောင့်ဖြစ်ပါတယ် University of Iowa ရဲ့ရေရှည်လေ့လာမှုတစ်ခုအရအုံနောက်ရဲ့စိတ်ခံစားမှုဆိုင်ရာအစိတ်ပိုင်းထိခိုက်နေတဲ့လူနာတွေဟာယုတ်တိဗေဒအရခွဲခြမ်းစိတ်ဖြာနိုင်စွမ်းအပြည့်အဝရှိနေပေမဲ့ဆုံးဖြတ်ချက်ချဖို့ကိုတော့အလွန်ခက်ခဲသွားတာတွေ့ရပါတယ်သူတို့ဟာအဆုံးမရှိခွဲခြမ်းစိတ်ဖြာနိုင်ပေမဲ့ခံစားချက်မပါဝင်တဲ့အတွက်ရွေးချယ်မှုမပြုလုပ်နိုင်ကြတော့ပါဘူးဒါဟာခံစားချက်ဆိုတာကောင်းမွန်တဲ့ဆုံးဖြတ်ချက်ရဲ့စန့်ကျင်ဘက်မဟုတ်ဘဲခံစားချက်ကိုယ်တိုင်ကသာမှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်တယ်ဆိုတာကိုသက်သေပြနေတာပါဒါကြောင့်လဲထူးခြားတဲ့ခေါင်းဆောင်တွေဟာအငင်းခုန်တွေမှာအနိုင်ယူဖို့မကြိုးစားကြပါဘူးသူတို့ဟာလူတွေရဲ့စိတ်ထဲမှာထပ်တူကြတဲ့ခံစားချက်မျိုး resonance ကိုပဲဖန်တီးကြတာပါသူတို့ပြောလိုက်တဲ့စကားတစ်ခုကကျွန်တော်တို့စိတ်ထဲမှာဟုတ်တယ်ငါလည်းဒါကိုယုံကြည်တာပဲဆိုတဲ့ခံစားချက်မျိုးတိတ်တိတ်ဆိတ်ဖြစ်ပေါ်စေပါတယ်ကျွန်တော်တို့ရဲ့ဘဝမှာလည်းဘာကြောင့်လဲဆိုတာကိုအကြောင်းပြချက်နဲ့မရှင်းပြနိုင်ခင်မှာတင်ဒါဟာမှန်တယ်လို့ကြိုတင်သိနေတဲ့ဆုံးဖြတ်ချက်မျိုးတွေရှိဘူးပါလိမ့်မယ်ဥပမာတစ်ဖက်ကကမ်းလှမ်းချက်တွေဘလောက်ကောင်းကောင်းညှင်းပယ်လိုက်တဲ့အလုပ်မျိုးဒါမှမဟုတ်တွေ့ချင်းယုံကြည်မိသွားတဲ့လူမျိုးပေါ့အပြင်ကကြည့်ရင်ထူးဆန်းနေနိုင်ပေမဲ့စိတ်ထဲမှာတော့လုံးဝကိုရှင်းလင်းနေတဲ့ရွေးချယ်မှုတွေဟာကျွန်တော်တို့ရဲ့အတွင်းပိုင်းအုံနောက်ကသူ့အလုပ်သူလုပ်နေတာပဲဖြစ်ပါတယ်အနည်းချုပ်ချက်လေးကတော့ယုတ်တိဗေဒကျိုးကြောင်းဆက်ဆက်မှုကဆုံးဖြတ်ချက်ကိုပြန်လည်ရှင်းပြပေးပေမဲ့ခံစားချက်ကသာဆုံးဖြတ်ချက်ကိုတကယ်ချမှတ်တာပါလူတွေကိုအမှန်တကယ်လှုပ်ခတ်စေခြင်းနဲ့ဆိုရင်သူတို့ရဲ့အတွင်းပိုင်းအုံနောက်စီကိုရောက်ရှိမဲ့ဘာကြောင့်လဲဆိုတဲ့အချက်ကနေပဲစတင်ဥဆောင်ရမှာဖြစ်ပါတယ်အခန်း3 The Celery Test ကိုယ်ပိုင်မူထားရှိခြင်းဒီစာအုပ်ထဲကလက်တွေ့အကျဆုံးအယူဆတစ်ခုကတော့ Celery စမ်းသပ်ချက် The Celery Test ပဲဖြစ်ပါတယ်မြင်အောင်ကြည့်ဖို့လွယ်ကူတဲ့ဥပမာလေးတစ်ခုကတော့ပါတီပွဲတစ်ခုမှာလူတိုင်းကကိုယ့်ကိုအကြံဉာဏ်တွေပေးကြပါလိမ့်မယ်တယောက်က Celery စားပါလို့ပြောမယ်နောက်တစ်ယောက်က Oreo မုန့်ဝယ်စားပါလို့အကြံပေးမယ်တချို့ကဆန်တို့ rice milk တောက်ပါလို့ပြောသလိုတချို့ကလည်း M&M's chocolate စားပါလို့တိုက်တွန်းကြမှာပါအကယ်၍ကျွန်တော်တို့မှာဘာကြောင့်လဲ wine ဆိုတဲ့ကိုယ်ပိုင်ခံယူချက်မရှိဘူးဆိုရင်ကုံစုံဆိုင်ကိုရောက်တဲ့အခါအားလုံးရဲ့အကြံဉာဏ်အတိုင်းပစ္စည်းမျိုးစုံကိုခြံအောင်နဲ့ထည့်မိပါလိမ့်မယ်ရလဒ်ကတော့ပစ္စည်းတွေသာစုံသွားတယ်ဘာတစ်ခုမှထိထိရောက်ရောက်မဖြစ်လာတော့ပါဘူးအပြင်ကကြည့်ရင်လဲကျွန်တော်တို့ဘာကိုဥတည်နေတာလဲဆိုတာဘယ်သူမှခံမှန်းလို့မရတော့တာမျိုးပေါ့ဒါပေမဲ့ကျွန်တော်တို့မှာဘာကြောင့်လဲဆိုတဲ့ခိုင်မာတဲ့ယုံကြည်ချက်ဥပမာကျမ်းမာပြီးတက်ကြွတဲ့ဘဝမျိုးနဲ့ရှင်သန်မယ်ဆိုတဲ့ရည်ရွယ်ချက်ရှိနေပြီဆိုရင်တော့အရာအလုံးကရှင်းလင်းသွားပါပြီ။ salary ကိုယူမယ်၊စံတို့ကိုရွေးချယ်မယ်၊ကျန်တာတွေကိုတော့ထားခဲ့ပါလိမ့်မယ်။အခုဆိုရင်ကျွန်တော်တို့ရဲ့ချင်းနှောင်းတွေကပစ္စည်းတွေကပဲကျွန်တော်တို့ရဲ့တန်ဖိုးထားမှုကိုစကားတစ်ခုမှပြောစရာမလိုပဲသက်သေပြနေပါပြီ။ဒီမူဝါဒဟာ
ကျွန်တော်တို့ရဲ့ဘဝထဲမှာလည်းအတူတူပါပဲကိုယ့်ရဲ့ဘာကြောင့်လဲဆိုတဲ့အနှစ်သာရနဲ့မကိုက်ညီတဲ့အရာတွေကိုဟုတ်ကဲ့လို့လက်ခံလိုက်တိုင်းကိုယ့်အတွက်တကယ်အရေးကြီးတဲ့အရာတွေကိုမဟုတ်ဘူးလို့ညှင်းပယ်လိုက်တယ်လို့ဖြစ်နေတတ်ပါတယ်တနေ့မှာကိုယ့်ဘဝကိုပြန်ကြည့်လိုက်တဲ့အခါကိုရှင်သန်နေတဲ့ဘဝဟာတခြားသူတွေရဲ့အကြံဉာဏ်တွေနဲ့ပဲတိဆောက်ထားပြီးကိုယ့်ရဲ့မူနဲ့တခါမှချိန်ညှိမကြည့်ခဲ့ပြီးတာမျိုးဖြစ်နေတတ်ပါတယ်အခုကျွန်တော်တို့နေ့တိုင်းအချိန်ပေးနေရတဲ့အလုပ်တွေအလေးအကျင့်တွေနဲ့အားစိုက်နေရတဲ့အရာတွေကိုတစ်ချက်လောက်ပြန်ကြည့်ရအောင်အကယ်၍တရားရောက်ကကျွန်တော်တို့လုပ်နေတာတွေကိုပဲကြည့်ပြီးဒီလူရဲ့ရည်ရွယ်ချက်ကတော့ဒါပဲဖြစ်မှာပါလို့ခံမှန်းလိုက်မယ်ဆိုရင်အဲ့ဒီခံမှန်းချက်ဟာကျွန်တော်တို့တကယ်ဖြစ်ချင်တဲ့ပုံစံဟုတ်ပါမလားကျွန်တော်တို့ယက်တီခြင်းနဲ့ခံယူချက်နဲ့ရောထပ်တူကြရဲ့လားအနှစ်ချုပ်ချက်လေးကတော့ရှင်းလင်းတဲ့ရည်ရွယ်ချက်ဝိုင်းရှိခြင်းကသာဆုံးဖြတ်ချက်ချရတာကိုလွယ်ကူစေတဲ့တခုတည်းသော filter စစ်ထုတ်ကိရိယာဖြစ်ပါတယ်အဲ့ဒီအရာမရှိဘူးဆိုရင်ဆုံးဖြတ်ချက်တိုင်းအတွက်အစကနေပြန်ပြီးရုန်းကန်နေရပါလိမ့်မယ်အခန်းလေး The Law of Diffusion ပြန့်နှံ့ခြင်းနည်းယာမSimon Sinek ကစံသစ်တွေ့ထွင်မှုပြန့်နှံ့ခြင်းနည်းယာမ Law of Diffusion of Innovation ဆိုတဲ့အယူဆကိုသုံးပြီးလူတွေရဲ့စိတ်နေစိတ်ထားကိုရှင်းပြထားပါတယ်ဘလို့အယူဆသစ်ပဲဖြစ်ဖြစ်လှုပ်ရှားမှုတစ်ခုပဲဖြစ်ဖြစ်လူလူကြားထဲပြန့်နှံ့သွားဖို့ဆိုရင်အဆင့်ဆင့်ရှိပါတယ်အစပိုင်းမှာတော့အသက်ဆန်းကိုစမ်းသစ်ခြင်းသူ innovators နဲ့စောစောစီစီလက်ခံကျင့်သုံးသူ early adopters ဆိုတဲ့အုပ်စုငယ်လေးပဲရှိပါတယ်ဒီအုပ်စုဟာလူဦးရေရဲ့15%ကနေ18%ဝန်းကျင်ကိုရောက်တဲ့အခါမှာတော့အဲ့ဒီယူဆဟာအရှိန်အဟုန်တစ်ခုရရှိသွားပြီးလူထုကြားထဲကိုအလုံးရင်းနဲ့ပြန့်နှံ့သွားတဲ့ tipping point အခြေအနေကိုရောက်ရှိသွားပါတယ်အစောပိုင်းမှာကိုယ့်နောက်ကိုလိုက်ပါလာတဲ့သူတွေဟာအချက်လက်တွေဒါမှမဟုတ်အကျိုးမြတ်တွေကိုတွက်ချက်ပြီးရောက်လာကြတာမဟုတ်ပါဘူးသူတို့ဟာကျွန်တော်တို့ရဲ့ယုံကြည်ချက်ကြောင့်သာရှေ့ထွက်လာကြတာပါပုံပြီးမြင်သာအောင်ပြောရရင်သူတို့ဟာကျွန်တော်တို့စီကပစ္စည်းတစ်ခုကိုဝယ်ယူတာထက်ကျွန်တော်တို့ယက်တည်နေတဲ့ခံယူချက်တွေထဲမှာသူတို့ကိုသူတို့ပြန်မြင်လိုက်ရတာဖြစ်ပါတယ်ဥပမာအားဖြင့် Apple ကပထမဆုံး Macintosh ကွန်ပျူတာကိုစတင်ရောင်းချတုန်းကလူတွေဟာစက်ရဲ့စွမ်းဆောင်ရည်ကောင်းလွန်းလို့ဆိုင်ရှိမှအိတ်ဆောင်ခဲ့ကြတာမဟုတ်ပါဘူး Apple ရဲ့မတူညီအောင်စဉ်းစားမယ် Think different ဆိုတဲ့ရည်ရွယ်ချက်နဲ့လက်ရှိအစဉ်အလာတွေကိုတော်လှန်ပြောင်းလဲပြစ်မယ် Challenge the status quo ဆိုတဲ့သူတို့ရဲ့ခိုင်မာတဲ့ဝိုင်းခံယူချက်ကြောင့်သာလူတွေကသူတို့ရဲ့ထုတ်ကုန်မှန်သမျှကိုတန်းစီပြီးဝယ်ယူအားပေးနေကြတာပါဒီလိုဝိုင်းရဲ့အစွမ်းထက်ပုံကိုစီးပွားရေးလောကမှာလည်းမဟုတ်ပဲတမိုင်းဝင်လူထုလှုပ်ရှားမှုကြီးတွေမှာလည်းတွေ့နိုင်ပါတယ်1963ခုနှစ်ကအခုခေတ်လိုဆိုရှယ်မီဒီယာတွေမရှိသေးပါဘူးဒါပေမဲ့မာတင်လူသာကင်းဂျူနီယာရဲ့ဟောပြောပွဲရှိတဲ့ဝါရှင်တန် DC ကအထိမ်းအမှတ်ကြောက်တိုင်ရှိကိုလူပေါင်း2သိန်းခွဲကျော်ဟာဘယ်သူမှအတင်းကျပ်ဖိတ်เสียမလို့ပဲရောက်လာခဲ့ကြပါတယ်အဲ့ဒီလူတွေဟာမာတင်လူသာကင်းဂျူနီယာဆိုတဲ့လူပုဂ္ဂိုလ်တယောက်တည်းအတွက်ရောက်လာကြတာမဟုတ်ပဲသူတို့ကိုယ်တိုင်ယုံကြည်တဲ့ဒန်းတူညီမျှမှုဆိုတဲ့အိမ်မက်အတွက်ရောက်လာကြတာပါသူတို့ဟာသူ့ရဲ့ဘာကြောင့်လဲဝိုင်းဆိုတဲ့ခံယူချက်ထဲမှာသူတို့ကိုယ်ပိုင်ယုံကြည်ချက်တွေကိုပြန်မြင်အောင်လာကြတာဖြစ်ပါတယ်ဒါကြောင့်လဲသူကငါ့မှာအစီအစဉ်တစ်ခုရှိတယ် I have a plan လို့မပြောဘဲငါ့မှာအိမ်မက်တစ်ခုရှိတယ် I have a dream လို့ပြောပြီးလူတွေရဲ့နှလုံးသားကိုစီးယုံနိုင်ခဲ့တာဖြစ်ပါတယ်ဒီသဘောတရားဟာကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာလည်းအတူတူပါပဲခိုင်မာပြီးတည်တတ်တဲ့ဆက်ဆံရေးတွေကိုတိစောက်နိုင်သူတွေဟာလူတိုင်းနဲ့ရောနှောဖို့ကြိုးစားနေတာထက်မိမိရဲ့ယုံကြည်ချက်ကိုရှင်းရှင်းလင်းလင်းဖော်ပြနေတာကြောင့်မှန်ကန်တဲ့သူတွေကသူတို့စီကိုအလိုလိုရောက်ရှိလာကြတာဖြစ်ပါတယ်ကျွန်တော်တို့ဘဝမှာတကယ်ကိုအမှတ်ရနေရတဲ့စိတ်ချင်းအနီးစပ်ဆုံးလို့ခံစားရတဲ့တငယ်ချင်းတွေလုပ်ဖို့ကင်ဘက်တွေဒါမှမဟုတ်လမ်းပြပေးခဲ့တဲ့ဆရာသမားတွေကိုပြန်စဉ်းစားကြည့်မယ်ဆိုရင်အဲ့ဒီဆက်ဆံရေးတွေဟာတယောက်ရဲ့အရေးချင်းကိုတယောက်ကအပြန်အလှန်အကျိုးရှိလို့တွက်ချက်ပြီးပေါင်းခဲ့ကြတာလားဒါမှမဟုတ်ဒီလူကငါလိုပဲတွေးတတ်ပါလားငါနဲ့အမြင်ချင်းတူပါလားဆိုတဲ့တယောက်ကိုတယောက်အတိအမှတ်ပြုမိသွားတဲ့ခံစားချက်ကနေစတင်ခဲ့တာလားဆိုတာတွေ့နိုင်ပါလိမ့်မယ်ကျွန်တော်တို့စီမှာရှိတာကိုလိုချင်တဲ့သူတိုင်းနဲ့လက်တွဲဖို့ထက်ယုံကြည်ချက်ချင်းတူသူတွေနဲ့ပဲလက်တွဲဖို့ကအဓိကဖြစ်ပါတယ်အနည်းချုပ်ချက်လေးကတော့လူတိုင်းစီကိုရောက်အောင်မကြိုးစားပါနဲ့ကျွန်တော်တို့နဲ့ယုံကြည်ချက်ချင်းတူတဲ့သူတွေကိုပဲရှာဖွေပါအဲ့ဒီလူတွေကပဲကျွန်တော်တို့အတွက်လိုအပ်တဲ့အရှိန်အဟုန်ကိုတိဆောက်ပေးပါလိမ့်မယ်အခန်းက manipulation and inspiration သွေးဆောင်ဖျားယောင်းခြင်းနဲ့စိတ်သက်ခွန်အားပေးခြင်းဒီအခန်းမှာ Simon Sinek ကဘယ်လိုပြောသလဲဆိုတော့လူတွေကိုသွေးဆောင်ဖျားယောင်းတဲ့နည်းလမ်းတွေ manipulation ဖြစ်တဲ့ဈေးလျှော့ရောင်းတာ promotion ပေးတာအရေးကြီးနေသေးအောင်ဖန်တီးတာဒါမှမဟုတ်ကြောက်စိတ်ကိုအသုံးချတာတွေဟာရေတိုမှာတော့တကယ်ကိုထိရောက်တဲ့ရလဒ်တွေထွက်ပေါ်စေပါတယ်
ဈေးကွက်ရှာဖွေရေးနဲ့စီမံခန့်ခွဲမှုနည်းလမ်းတော်တော်များများဟာလည်းဒီအချက်တွေပေါ်မှာပဲအခြေခံထားကြတာပါဒါပေမဲ့ဒီလိုသွေးဆောင်ဖျားယောင်းတဲ့နည်းလမ်းတွေမှာသတိမထားမိပဲပေးဆက်ရတဲ့တန်ဖိုးတစ်ခုရှိပါတယ်အဲ့ဒါကတော့အမြဲတမ်းအသစ်တွေထက်ထည့်ပေးနေရတာပါပဲပေးထားတဲ့အကျိုးခံစား권တွေရပ်တန့်သွားတာနဲ့လူတွေရဲ့လှုပ်ရှားမှုဟာလည်းရပ်တန့်သွားတတ်ပါတယ်ဒါဟာလူတွေရဲ့သစ္စာရှိမှုကိုရရှိတာမဟုတ်ပဲခဏတာလိုက်နာမှုကိုပဲငှားရမ်းထားသလိုဖြစ်နေလို့ပါဒီနီလန့်ကိုပဲထက်ခါတလဲလဲသုံးနေမယ်ဆိုရင်ရလက်တစ်ခုရဖို့အတွက်ဈေးနှုန်းကိုပိုလျှော့ပေးရတာပိုပြီးခြောက်လန့်ရတာဒါမှမဟုတ်ပိုကြီးမားတဲ့ဆုလက်တွေပေးရတာမျိုးတွေအဆုံးမရှိလှုပ်ဆောင်နေရပါလိမ့်မယ်စိတ်သက်ခွန်အားပေးခြင်း inspiration ကတော့လုံးဝကိုကွာခြားပါတယ်ဒါဟာလူတွေကိုကိုယ့်စီရောက်လာအောင်တွန်းပို့ပေးတာမျိုးမဟုတ်ပဲသူတို့ဘာသာဆွဲဆောင်ခံရပြီးရောက်လာတာမျိုးပါစိတ်သက်ခွန်အားရရှိထားတဲ့သူတစ်ယောက်ဟာအနားမှာဆက်ရှိနေဖို့အတွက်အကြောင်းပြချက်တွေရှာမနေတော့ပါဘူးအမှားယွင်းတစ်ခုခုဖြစ်ခဲ့ရင်တော့ကိုယ့်ဘက်ကနေကာကွယ်ပေးတတ်ကြသလိုကိုယ့်အကြောင်းကိုလည်းသူတစ်ပါးကိုတကူးတကလိုက်ပြောပြနေတတ်ကြပါတယ်ဘာကြောင့်လဲဆိုတော့သူတို့ဟာကိုယ့်နောက်ကိုလိုက်နေတာမဟုတ်ပဲကိုစားပြုထားတဲ့ခံယူချက်နောက်ကိုသာလိုက်နေကြလို့ဖြစ်ပါတယ်ဒီအချက်ဟာမိမိကိုယ်စိတ်ခွန်အားပေးတဲ့နေရာမှာလည်းအတူတူပါပဲအကယ်၍ရည်မှန်းချက်တစ်ခုကိုလိုက်နေတဲ့အကြောင်းရင်းဟာလစာယာတူဒါမှမဟုတ်အခြားသူတွေရဲ့အတိအမှတ်ပြုမှုဆိုတဲ့အပြင်းပန်းချက်တွေကြောင့်ပဲဆိုရင်အခက်အခဲနဲ့ကြုံရတဲ့အခါအလွယ်တကူစိတ်ကုန်သွားတတ်ပါတယ်ဒါပေမဲ့အလုပ်တစ်ခုကိုတကယ်ယုံကြည်လို့လုပ်နေတာဆိုရင်တော့အခက်အခဲတွေဟာချိန်ချောက်မှုတစ်ခုလုံးမဟုတ်ပဲအဲ့ဒီအလုပ်ကဘယ်လောက်ထိအရေးကြီးသလဲဆိုတာကိုသက်သေပြနေတဲ့အရာတွေအဖြစ်ခံစားရပါလိမ့်မယ်မနက်ဖြန်မနက်နိုးလာတဲ့အခါမှာအပြင်ပန်းကရရှိမဲ့ဆုလက်တွေအားလုံးဥပမာအတိအမှတ်ပြုခံရမှုဝင်ငွေအားပေးသူပရိသတ်မရှိတော့ဘူးဆိုရင်တော့အခုလုပ်နေတဲ့အလုပ်ကိုဆက်လုပ်နေဦးမှာလားအကယ်၍အဖြေကဟုတ်ကဲ့ဆိုရင်တော့ကိုတကယ်မျက်နှိုးတဲ့အရာတစ်ခုကိုတွေ့ရှိသွားပြီလို့ဆိုနိုင်ပါတယ်အခုကိုစူးစမ်းနေတဲ့ရည်မှန်းချက်တွေကိုပြန်ဆက်စစ်ကြည့်ရင်တလောကလုံးကကိုယ့်ကိုအတိအမှတ်မပြုတော့ဘူးဘသူကမှလည်းချီးကျူးမှာမဟုတ်တော့ဘူးဆိုရင်တော့ကိုကဘယ်အလုပ်တွေဆက်လုပ်နေဦးမလဲဘယ်အရာကကိုယ့်အတွက်ဆက်လုပ်ဖို့တန်ဖိုးရှိနေဦးမလဲအဲ့ဒီလိုအချိန်တွေမျိုးမှာတော့လက်မလွတ်နိုင်ပဲဆက်လုပ်ဖြစ်နေမဲ့အရာကပဲကိုယ့်ရဲ့တကယ်ဘာကြောင့်လဲဝိုင်းဆိုတဲ့အစစ်အမှန်ဖြစ်ပါတယ်အဲ့ဒီအထဲမှာပဲကိုယ့်ဘဝရဲ့အနှစ်သာရကတကယ့်ကိုကိန်းအောင်နေတာဖြစ်ပါတယ်အနှစ်ချုပ်ချက်လေးကတော့သွေးဆောင်ဖျားယောင်းခြင်းဟာရေတိုရလဒ်တွေကိုပေးနိုင်ပေမဲ့စိတ်သက်ခွန်အားပေးခြင်းကသာတန်ဖိုးတွေအစမတန်တိုးပွားလာမဲ့အရာတစ်ခုကိုတိဆောက်ပေးနိုင်တာပါအခန်း6 The Split လမ်းခွဲခြင်းဒီနောက်ဆုံးခန်းမှာတော့အခြားမူဝါဒတွေအားလုံးကိုပုံဖော်ပေးနေတဲ့အရေးကြီးဆုံးအချက်တစ်ခုကိုဆိုင်မွန်စီနက်ကဖော်ပြထားပါတယ်သူကဒါကိုလမ်းခွဲခြင်း The Split လို့ခေါ်ပါတယ်အဲ့ဒါဟာဘာတွေလုပ်နေလဲဝက်နဲ့ဘယ်လိုလုပ်မလဲဟောင်းဆိုတဲ့အတန်တွေကအရန်ကျေလောင်လာပြီးဘာကြောင့်လဲဝိုင်းဆိုတဲ့မူလယူရချက်ကတော့ဘယ်သူမှဂယူးမဆိုင်တော့တဲ့နိုင်ငံပေါ်ကပိုစတာတစ်ခုလိုဖြစ်သွားတဲ့အခိုက်အတန့်ပါပဲဒီလိုအခြေအနေမျိုးဟာကုမ္ပဏီကြီးတွေမှာလည်းမဟုတ်ပဲကျွန်တော်တို့လူသားတွေရဲ့ဘဝမှာလည်းဖြစ်လေရှိပါတယ်အစပိုင်းမှာတော့ရှင်းလင်းတဲ့ယူရချက်တစ်ခုနဲ့တစ်ခုခုကိုစတင်ခဲ့ကြတာပါအလောက်ကင်တစ်တစ်ခုဖန်တီးမှုအသစ်တစ်ခုဒါမှမဟုတ်မိမိကိုယ်ကိုပြောင်းလဲဖို့စူးစမ်းမှုတစ်ခုပေါ့အဲ့ဒီအချိန်တုန်းကတော့ဆုံးဖြတ်ချက်တိုင်းဟာဘာကြောင့်လဲဆိုတဲ့အသိစိတ်ကနေပဲလာခဲ့တာပါဒါပေမဲ့အချိန်ကြာလာတဲ့အမျှတိတိတသားကြီးမဟုတ်ပဲတဖြည်းဖြည်းချင်းစံနှုန်းတွေနှိုင်းယှဉ်မှုတွေနဲ့ဖိအားတွေကဝင်ရောက်လာပါတယ်ဘာတွေလုပ်ရမလဲဆိုတဲ့အချက်တွေကဆုံးဖြတ်ချက်တွေကိုစတင်လွှမ်းမိုးလာသလိုဘယ်လိုလုပ်ရမလဲဆိုတာကလည်းဆွဲလန်းမှုတစ်ခုဖြစ်လာပါတယ်ဒီလိုနဲ့လမ်းခွဲမိသွားတဲ့အခါမူလဘာကြောင့်လဲဆိုတဲ့အတန်လေးဟာတဖြည်းဖြည်းပျောက်ကွယ်သွားတာမျိုးမဟုတ်ပဲအရှိန်ဟုန်တွေရဲ့အောက်မှာမြုပ်ဝင်သွားပါတယ်စာရေးဆရာ Franz Kafka ကသူ့ရဲ့ဘဝသက်တမ်းတစ်လျှောက်လုံးအာမခံကုမ္ပဏီတစ်ခုမှာအလုပ်လုပ်ခဲ့ပါတယ်သူဟာညဘက်တွေမနက်စောစောနဲ့ရသမျှအချိန်အနည်းငယ်လေးတွေထဲမှာပဲစာရေးခဲ့တာပါအဲ့ဒီလိုရုန်းကန်ပြီးရေးခဲ့တာဟာသူစာမရေးရရင်သူ့ကိုယ်သူတဖြည်းဖြည်းပျောက်ကွယ်သွားသလိုခံစားရလို့ပဲဖြစ်ပါတယ်သူ့ရဲ့ဘာကြောင့်လဲဆိုတဲ့ရည်ရွယ်ချက်ကအလွန်ရှင်းလင်းလွန်းတာကြောင့်ပြင်ပကဘလို့အခြေအနေမျိုးကမှသူ့ကိုတားဆီးလို့မရခဲ့ပါဘူးကျွန်တော်တို့တော်တော်များများဟာကက်ဖကာလိုလူမျိုးလိုမဟုတ်ကြပေမဲ့တစ်ချိန်တုန်းကတန်ဖိုးထားခဲ့တဲ့အရာတွေကနေတဖြည်းဖြည်းချင်းဝေးကွာသွားသလိုခံစားချက်မျိုးတော့ကြုံမှုကြပါလိမ့်မယ်ဒါဟာရုတ်တရက်ကြီးဖြစ်လာတဲ့အကြက်တဲမျိုးမဟုတ်ပဲတနေ့တာရဲ့လိုအပ်ချက်တွေနဲ့အပေးယူလို့ရင်တဖြည်းဖြည်းပုံစံပြောင်းသွားတာမျိုးပါနောက်ဆုံးမှန်ထဲမှာပြန်ကြည့်လိုက်တဲ့အခါကိုပြန်မမှတ်မိတော့ပဲအလုပ်တွေကိုသာလုပ်နေတဲ့သစိမ်းတစ်ယောက်ကိုမြင်နေရတယ်လို့မျိုးပေါ့ဆိုင်မွန်စစ်နက်ရဲ့အယူဆအရကိုယ့်ရဲ့ဘာကြောင့်လဲစီကိုပြန်သွားဖို့ဆိုတာကြ
ကြီးမားမားပြောင်းလဲမှုတွေဥပမာအလုပ်ထွက်လိုက်တာဒါမှမဟုတ်အရာအလုံးကိုဖျက်ဆီးပစ်တာမျိုးမလိုအပ်ပါဘူးလိုအပ်တာကတော့ယူသားမှုပါပဲမိမိကိုယ်ကိုမေးခွန်းပြန်မေးဖို့တတိရှိဖို့နဲ့အဲ့ဒီအဖြေကအဓိပ္ပာယ်ရှိလာတဲ့အထိအချိန်ပေးစဉ်းစားဖို့ပဲလိုအပ်တာပါကိုတကယ်ကိုအပြီးပြင်းဆုံးဘဝမှာအသက်ဝင်ဆုံးဖြစ်ခဲ့တဲ့အချိန်တွေကိုပြန်စဉ်းစားကြည့်ရင်အဲ့ဒီအချိန်တုန်းကဘာတွေလုပ်နေခဲ့သလဲအဲ့ဒီအချိန်တုန်းကယုံကြည်ခဲ့ပေမဲ့အခုတော့လက်တွေ့မှာမလုပ်ဖြစ်တော့တဲ့အရာတွေကဘာတွေလဲတကယ်တော့အဲ့ဒီယုံကြည်ချက်ကိုလက်လွတ်လိုက်လို့မဟုတ်ပဲနေ့စဉ်ဘဝရဲ့ရုန်းကန်လှုပ်ရှားမှုတွေကြားထဲမှာအလုံးများလို့နေလို့ကိုယ့်ရဲ့ဘာကြောင့်လဲဆိုတဲ့မူလရွေချက်လေးကတဖြည်းဖြည်းမေ့မိန်သွားတာပဲဖြစ်ပါတယ်အနည်းချုပ်ချက်လေးကတော့လမ်းခွဲခြင်းဆိုတာရုတ်တရက်ကြီးဖြစ်လာတာမဟုတ်ပဲအသေးအဖွဲလေးတွေကနေစတင်တာပါဒါကြောင့်မူလနေရာကိုပြန်သွားဖို့ဆိုရင်လဲရိုးသားတဲ့မိကွန်းလေးတွေကနေပဲတဆင့်ချင်းပြန်စတင်ရမှာဖြစ်ပါတယ်ကဲအခုဆိုရင်ဆိုင်မွန်ဆင်းနက်ကရဲ့ Stepward Point စာအုပ်ထဲကရေးကြည့်တဲ့အချက်တွေကိုကျွန်တော်တို့အတူတူလေ့လာပြီးသွားပါပြီဒီအချက်တွေကိုပြန်ပြီးအနှစ်ချုပ်မပြောခင်မှာအခုလိုမျိုးဘဝအတွက်အနှစ်သာရရှိတဲ့စာအုပ်အညွှန်းတွေနဲ့အတွေးခေါ်သစ်တွေကိုအမြဲလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ Growth Digest Channel ကို Subscribe လုပ်ထားဖို့ဖိတ်ခေါ်ခြင်းပါတယ်ဒီဗီဒီယိုလေးကအကျိုးရှိစေတဲ့ဆိုရင်လည်း Like လုပ်ပေးခဲ့ဖို့မမေ့ပါနဲ့အောင်ခင်ဗျာဒါဆိုရင်ကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တဲ့အချက်တွေကိုအတူတူပြန်ပြီးအနှစ်ချုပ်ကြည့်ရအောင်1 The Golden Circle ရွှေရောင်ဆက်ဝိုင်းအောင်မြင်တဲ့ခေါင်းဆောင်တွေဟာဘာတွေလုပ်မလဲဆိုတာထက်ဘာကြောင့်လုပ်တာလဲဆိုတဲ့ဝိုင်းကနေပဲအမြဲစတင်ကြပါတယ်2 Alignment မျှခြေရှိခြင်းအောင်မြင်မှုအတွက်ကိုယ့်ရဲ့ဝိုင်းယုံကြည်ချက်ဟောင်းလှုပ်ဆောင်ပုံနဲ့ what ရလဒ်တွေဟာတစ်ထပ်ထဲကျနေဖို့လိုပါတယ်ဒီလိုမျှခြေရှိမှသာလူတွေစီကယုံကြည်မှု trust ကိုရရှိမှာဖြစ်ပါတယ်3 The Lord of Diffusion ပြန့်နှံ့ခြင်းနည်းရာမှာလူတိုင်းစီရောက်ဖို့ကြိုးစားတာထက်ကိုယ်နဲ့ယုံကြည်ချက်ချင်းတူတဲ့မှန်ကန်တဲ့သူတွေကိုပဲအာရုံစိုက်ပါ4 The Salary Tax ကိုယ်ပိုင်မှုထားရှိခြင်းကိုယ့်ရဲ့ဝိုင်းကို filter တစ်ခုလိုသုံးပြီးကိုယ့်ရဲ့ခံယူချက်နဲ့ကိုက်ညီတဲ့မှန်ကန်တဲ့ဆုံးဖြတ်ချက်တွေကိုချမှတ်ပါတကယ်တော့ဒီစာအုပ်ဟာ Apple ကုမ္ပဏီအကြောင်းဒါမှမဟုတ်ဈေးကွက်ရှာဖွေရေးနည်းဗျူဟာတွေအကြောင်းထက်ပိုနှံ့ဆိုင်တဲ့အချက်တစ်ချက်အပေါ်မှာအခြေခံထားပါတယ်အဲ့ဒါကတော့ကျွန်တော်တို့အားလုံးကြုံဘူးပေမဲ့နာမည်တက်ဖို့ခက်နေတဲ့ခန်းစားချက်တစ်ခုပါအဲ့ဒီခန်းစားချက်ကတော့အလုပ်တွေအများများနေပေမဲ့စိတ်ထဲမှာတော့ဟာတာတာဖြစ်နေတာအောင်မြင်မှုတွေရနေပါရဲ့နဲ့ကိုအောင်မြင်တယ်လို့မခံစားရတာမျိုးပေါ့တနည်းပြောရရင်မှန်ကန်တဲ့အရာတွေကိုမှားယွင်းတဲ့အကြောင်းပြချက်တွေနဲ့လုပ်နေမိတာပါပဲဒီလိုခန်းစားချက်မျိုးအတွက်ဆိုင်မွန်ဆင်းနက်ရဲ့အဖြေကအလုပ်ကိုပို့ပြီးကြိုးစားဖို့ဒါမှမဟုတ်အလိုနှဲဖို့ထက်ကိုယ့်ရဲ့စိတ်အခြေခံကိုပို့ပြီးနဲ့ဆိုင်စမ်းစစ်ဖို့ပဲဖြစ်ပါတယ်ဘဝမှာဘာတွေလုပ်တင်တယ်လဲလို့မေးနေမယ့်အစားငါတကယ်ရောဘာကိုယုံကြည်တာလဲဆိုတာကိုအရင်ဆုံးမေးကြည့်ရပါမယ်အဲ့ဒီအဖြေကရှင်းလင်းသွားပြီဆိုရင်တော့ဘာတွေလုပ်ရမလဲနဲ့ဘယ်လိုလုပ်ရမလဲဆိုတဲ့အပိုင်းတွေကအလိုလိုလိုက်ပါလာပါလိမ့်မယ်ဥပမာလေရင်ကိုပထမဆုံးတီထွင်ခဲ့တဲ့ right ညီကိုတွေမှာပြိုင်ဘက်တွေလိုအစိုးရရဲ့ထောက်ပံ့ငွေလည်းမရှိဘူးကုမ္ပဏီကြီးတွေရဲ့အကူအညီလည်းမရခဲ့သလိုအောင်မြင်မယ်ဆိုတဲ့အာမခံချက်လည်းမရှိဘူးဒါပေမဲ့သူတို့မှာခိုင်မာလုံးတဲ့ယုံကြည်ချက်တစ်ခုရှိခဲ့ပါတယ်သူတို့ဟာနာမည်ကြီးခြင်းလို့ဒါမှမဟုတ်ပထမဆုံးဖြစ်ခြင်းလို့ကြိုးစားခဲ့တာမဟုတ်ပဲသူတို့ယုံကြည်တဲ့အမှန်တရားတစ်ခုကိုပဲသက်သေပြခြင်းခဲ့တာပါဒါကြောင့်လဲ1903ခုနှစ်ဒီဇင်ဘာလရဲ့ချမ်းရည်တဲ့မနက်ခင်းတစ်ခုမှာကဘာကြီးကိုပြောင်းလဲစေခဲ့တဲ့အမှန်တရားတစ်ခုပေါ်ထွက်လာခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်တုန်းကငွေကြေးနဲ့ထောက်ပံ့တွေအပြည့်စုံရှိခဲ့တဲ့ဆမ်မြူအယ် လန်ဂလေးဆိုတဲ့လူကိုတော့အခုဘယ်သူမှမမှတ်မိကြတော့ပါဘူး။ဘာကြောင့်လဲဆိုတော့သူကရလက်နောက်ကိုပဲလိုက်ခဲ့ပြီး right ညီကိုတွေကတော့သူတို့ရဲ့ယုံကြည်ချက်နောက်ကိုပဲလိုက်ခဲ့ကြလို့ဖြစ်ပါတယ်။ဒီဗီဒီယိုထဲမှာပြောခဲ့တဲ့အချက်လက်တော်တော်များများကိုခဏနေရင်မေ့သွားကြပါလိမ့်မယ်။ဒါဟာသဘာဝမို့လို့ပြဿနာမရှိပါဘူး။ဒါပေမဲ့တစ်ခုခုကကိုယ့်ရဲ့ရင်ထဲကိုရောက်သွားတယ်ဆိုရင်ဒါမှမဟုတ်မေးခွန်းတစ်ခုခုကစိတ်ထဲမှာကြံနေရစ်ခဲ့တယ်ဆိုရင်တော့အဲ့ဒီမေးခွန်းကိုဒီတိုင်းကြော်မသွားဖို့တောင်းဆိုခြင်းပါတယ်။ကိုယ့်ရဲ့ဘာကြောင့်လဲဝိုင်းဆိုတဲ့အဖြေကိုဒီညမှာတင်ချက်ချင်းကြီးရအောင်ရှာဖို့မလိုပါဘူးဒီမေးခွန်းလေးကိုစိတ်ထဲမှာခဏလောက်ထားကြည့်ပါနည်းနည်းတော့နေရခက်ကောင်းခက်ပါလိမ့်မယ်ဒါပေမဲ့ဒီမေးခွန်းကိုသူ့အလိုအဖြေထွက်လာတဲ့အထိအချိန်ပေးလိုက်ပါဘာကြောင့်လဲဆိုတော့ကိုယ့်ဘဝကိုပြောင်းလဲနိုင်သူတွေတခါတရံကဘာကြီးကိုပါပြောင်းလဲပြစ်နိုင်သူတွေဟာပြည့်စုံတဲ့စီမံကိန်းကြီးတွေနဲ့စတင်ခဲ့ကြတာမဟုတ်လို့ပါပဲသူတို့ဟာလစ်လူရှုလို့မရတော့တဲ့သူတို့ရဲ့ခိုင်မာတဲ့ယုံကြည်ချက်ကနေပဲစတင်ခဲ့ကြတာဖြစ်ပါတယ်အခုဆိုရင်ကိုယ့်ရဲ့ရင်ထဲကအတန်ကိုနားထောင်ကြည့်ဖို့အချိန်ရောက်ပြီလို့ထင်ပါတယ်